အနာသိမှုကိုစန့်ကျင်ခဲ့ကြတဲ့ဝန်ထမ်းတွေနဲ့ចောင်းသားចောင်းသူတွေကိုအမှုပိတ်ပေးမယ်လို့စစ်ကောင်စီကမလုံးပေးပြန်ခေါ်နေပေမဲ့စီရီယံလုံရှားမှုမှာပါဝင်နေသူတွေကတော့ဒါဟာအနာတီမြဲရဲ့အတွက်သာလုပ်နေတဲ့ခြေလှမ်းတွေဖြစ်လို့ယုံကြည်ရှိကြဝေဖန်လိုက်ပါတယ်စီရီယံလုံရှားမှုမှာပါဝင်သူတွေနဲ့ဆန္ဒပြရမှာပါဝင်ခဲ့ကြသူတွေဟာစစ်ကောင်စီရဲ့လုပ်ရက်တွေကိုယုံကြည်မှုရှိ
melu melompi cedewen pobia laraba. ချင်းချောက်တာများပါတယ်နှစ်လစာတောင်းနေမလာလို့ရှင်နောက်ဆုံးရတဲ့ရထားမယ်ပြီးလို့ရှင်မဘူးဘူးလို့ရှင်အရေးယူမဲ့ပါညာနဲ့ဆိုခရင်ဒီအဲ့လိုမချင်းချောက်ပြီးစာရေးပို့နေတော့ရှင်လေးရဲ့ရှင်အဲ့ဒါကြောင့်မျိုးမအောင်ခေါ်ရစွာလဲအလကားပဲဖြစ်ပါလိမ့်မယ်တကယ်တော့တခုမှာကတိကတောင်းရင်ထန်းဆောင်နေတဲ့စီရီယန်ဆီယာမတ်ဦးကပြောသွားတာပါလက်ရှိစစ်ကောင်စီရဲ့ရန်နီယာမှာစစ်တပ်နဲ့နှိစက်
ဟုတ်ကဲ့ပါဗျာအဲ့တော့ကျွန်တော်ကတော့အချောင်းသမားပဲကြံခဲ့တာပဲအခုလာလီယန်နေထုတ်စစ်ကောင်စီရဲ့ဝါရဖြန့်သတင်းစာမှာအမှုရုပ်သိမ်းပေးဖို့တိုင်းနယ်ပြည်နယ်15ခုရှိဆက်သွယ်နိုင်တဲ့ဖုန်းနံပါတ်တွေကိုဖော်ပြလာပါတယ်ကတားခရိုင်တွင်းကမြို့နယ်စေယုံတစ်ခုမှာစေယုံအုပ်စီရန်ဆရာဝန်တူကလည်းစစ်ကောင်စီရဲ့ကံလမ်းမှုကအာဏာသိမ်းမှုပေါ်ဘလို့မှလက်မခံနိုင်လို့ဆန့်ကျင်နေသူတွ
ကျွန်တော်တို့ကနေပန်းနေတဲ့မဟုတ်ကျွန်တော်တို့လုပ်နေတာမတရားအနာသိမ်းထားတာကိုမင်းခဏနော်အဲ့ဒီအတွက်တရားတက်တမန်နိုင်ရတဲ့ဒီကျွန်တော်တက်ပြီးတော့လုပ်မယ်လို့ကျွန်တော်ကတော့ဆိုင်ရတယ်နော်လာလို့ပဲစီရီယယ်လှရှာမှုမှာကျမ်းမာရေးဝန်ထမ်းနေပညာရေးဝန်ထမ်းတွေလိုပဲအင်အားကောင်းကောင်းနဲ့ပါဝင်နေတဲ့မြမမီးရဲ့ထားမန္တလေးမှာစက်ကောင်းပေါင်းကိုဝင်းကိုဦးကလည်း စစ်ကောင်စီဟာသူတို့ပေါ်ဆန့်ကျင်နေသူတွေကိုနှီးမျိုးစုံတုံ့ပြယောင်ခဲ့ပြီးပြီးလို့ဆိုပါတယ်အကိုတော့အဆရတယ်မလုပ်ဘူးအဆုံးထိလုပ်မယ်ဆိုရွေကျန်နေနာမည်အဲ့လိုမျိုးခံယူပြီးလုပ်တယ်နောက်တစ်ခုကကြာတော့ညီလေးအကိုတို့ပြန်ခေါ်ပြီးဆိုကြတော့သွားပြီးကိုလူ50ရှိမယ်ပေါ့တဘောပြီးပြတာ50ပြောင်းဝင်ပြီးဆိုပါတယ်အဲ့ဒီထဲကမာမဲ့လူတွေကိုသူကဒီတိုင်းကြည့်လို့ထားမှာမဟုတ်
င်သူတို့ကဒီလိုလွတ်ထားမှာမဟုတ်လွတ်ထားမှာမဟုတ်ဘူးသူတို့ရေကြဲဒီတွေ့လားမောင်မသူဟာမင်းတွေ့လားခေါ်တယ်မင်းတွေ့လားသူဒီလိုလုံးတော့ဘာလို့ဘလို့အပြစ်ပေးပလိုက်တယ်ကျန်တဲ့လူတွေကိုသူတို့တိတဲ့အတီးအကြောက်တရားနဲ့သူတို့ကဟိုအနိုင်ယူနိုင်မယ်လို့ပဲသူတို့မှာဒါတစ်ခုပဲတိတာကျန်တဲ့အပိုင်းသူတို့ကဘာမှနားလဲလေအုပ်စုမဟုတ်ဘူးဘာမှလည်းတိတာဟာလည်းမဟုတ်ဘူးအဲ့ဒီအတွက်ကြောင့်မလို့သူကဒီပုံကိုသူတို့ပြန်ပြီးတော့ဒီပြန်ပြီးလက်ခံတဲ့အပေါ်မှာအကိုတို့ကလုံးဝအယုံကြည်မရှိဘူးအကိုတို့တင်ကိုဗီဇစိတ်ခံတာကလည်းသူတို့အောက်မှာလုံးဝအလုံးမလုံးနိုင်ဘူးမြမမီးရထားမန္တလေးမှာဝန်ထမ်းတစ်ထောင်ကျော်ရှိတဲ့အနက်ကစီရီယံလှုပ်ရှားမှုမှာ800ကျော်ပါဝင်နေကြောင်းသူကဆက်ပြောပါတယ်စစ်ကောင်စီရဲ့လုံရက်တိုင်းဟာလိန်လေရက်ဆက်တဲ့နီလန်းတွေသာဖြစ်လို့အာဏာရှင်စနစ်အမြင့်ဖြုတ်ရေးတန်ဋိဌာန်ခိုင်မာပြီးဖြစ်တဲ့ចောင်းသားလူငယ်တွေကိုဘလို့မှဆွဲဆောင်နိုင်မှာမဟုတ်ကြောင်းတက္ကသကျောင်းသားဟောင်းများအင်အားစုမှကိုစရာလွင်ကမှတ်ချက်ပြုပါရယ်အဲ့ဒီစီရီယံသမားတွေအဲ့ဒီလူငယ်တွေအဲ့ဒီကျောင်းသားတွေဟာဒီစစ်အာဏာရှင်အမြင့်ပြတ်သုံးသွားဖို့အတွက်ကိုလုံးဝတန်လေးတန်ချပြီးသားဖြစ်တယ်လို့ကျွန်တော်ယုံကြည်တယ်အဲ့တော့ကြောင့်သူတို့ဘလို့နည်းနဲ့ပဲခေါ်သူတို့ပြန်လာမှာဘူးဒါပေမဲ့သူတို့ပြန်လာမင်းတနေ့တော့ရှိလိမ့်မယ်အဲ့ဒီတနေ့ဟာစစ်အာဏာရှင်ကြာဆုံးဖို့အတွက်မျိုးရဲကိုပြန်ဝင်လာမှာစီရီယံလှူရှားမှုမှာအစောဆုံးပါဝင်ခဲ့တဲ့ကျမကြီးဝန်ထမ်းရာချီကိုစစ်ကောင်စီကတရားစွဲဆိုထားတယ်လို့အလိုရှိတဲ့ဆရာဝန်တွေကိုဖမ်းမမိလို့မိသားစုဝင်တွေကိုဖမ်းတာမိသားစုဝင်တွေကိုတစားကန်လုပ်ပြီးလုပ်ငန်းဝင်ပြန်ဝင်မှုအကြက်ကင်တာတွေစစ်ကောင်စီကပြစ်လုခဲ့တာကိုမြန်မာနောင်ကအတည်ပြုထားနိုင်ပါတယ်ခင်ဗျာ